စက်ခွန်နဲ့ချိန်မြောင်အရှိတောင်အာရှကာယဗလာနဲ့ကာယအလှပြိုင်ပွဲမှာကျွန်တော်မြန်မာနိုင်ငံကနေလူ6ယောက်သွားပြိုင်တာ6ယောက်လုံးဆုရပြီးမှပြန်လာပါတယ်ဝါဝါဝါ congratulation ပါဗျာအဲ့ဒီ theme မှာကျွန်တော်မြန်မာနိုင်ငံကကာယအလှနဲ့ပတ်သက်လာရင်ပထမဦးဆုံး record breaker လို့ခေါ်လို့ရတဲ့သူ international stage ပေါ်မှာရွှေစုကိုနှစုတိတိရရှိခဲ့တဲ့ကိုငိမ့်ချမ်းနဲ့ဆရာဝင်လှုပ်လှုပ်ရလျက်နဲ့ဆရာဝင်မလှုပ်ဘဲနဲ့ body bather ဘွားကိုရွေးချယ်ခဲ့တဲ့မြန်မာနိုင်ငံအတွက်အင်ဒိုနီးရှားနိုင်ငံမှာဂျေစုကိုရအောင်စူးစမ်းပြီးခဲ့တဲ့ကိုစတီးကိုပါဖိတ်ခေါ်ထားပါတယ်ဒီ podcast လေးကိုလူတွေတော်တော်များများသဘောကျကြမယ်လို့ထင်ပါတယ်ဒီတိတာမှာကိုစတီးနဲ့ကိုငိမ့်ချမ်းကိုအားကြလို့ဂျင်တွားလိုက်တာဗလာတီတောင်ထွက်လာပါတယ်ပေါ့နော်အားကြမခဏခဏထုတ်ကြွားနေရပေါ့နော်မရှိတဲ့ဗလာကိုဟုတ်ပြီဒီတော့ sharing is caring ဆိုတဲ့ podcast ကိုမစခင်မှာဒီဒီကြညာလေးတစ်ခုဝင်ချင်ပါတယ်ဒီ video ဖြစ်မြအောင်ကူညီပံ့ပိုးပေးထားတာကတော့ရွှေနှုတ် application ကဖြစ်ပါတယ်ရွှေနှုတ် application ဆိုတာကဘာကျော်စာရင်းစရာတွေရဲ့စာအုပ်ကိုမြန်မာလိုဖတ်လို့ရတယ်လို့ဖတ်ဖို့အချိန်မရှိတဲ့သူတွေအတွက် audio books ကိုနားထောင်လို့ရတဲ့ summary application app တစ်ခုဖြစ်ပါတယ်ဒီ application ကို download ချထားရုံနဲ့ free စာအုပ်10ဥတီတီကိုတွားဖတ်လို့ရပါတယ်တော့ဖတ်ပါလူငယ်တွေအတွက်တကယ်ကိုအကျိုးရှိပါတယ်ဒါမှမဟုတ်ကွာ membership ကိုဝယ်ပြီးမှစာအုပ်ပေါင်းများစွာကိုဖတ်ချင်နေဆိုရင်ဒီဒီရဲ့ discount code ကိုပြပြီးမှရွှေနှုတ် page မှာတောဝယ်မယ်ဆိုရင်35ရာခိုင်နှုန်းတိတိကိုရမှာဖြစ်ပါတယ်ပေါ့နော်လူငယ်တွေအတွက်အရန်ကောင်းတဲ့ application မဟုတ်လို့ဒီဒီကလည်းခဏခဏကြော်ညာနေရဖြစ်ပါတယ်ပေါ့နော်ဟုတ်ပြီဒီတော့စလိုက်ရအောင် Hello မင်္ဂလာပါကိုငိမ့်ချမ်းနဲ့ကိုစတီနေကောင်းလားဟုတ်ကဲ့နေကောင်းပါတယ်မင်္ဂလာပါမင်္ဂလာပါအဲ့တော့ဟောပေါ့နော်ဟိုလူတွေတော်တော်များများလဲစိတ်ဝင်စားကြတယ်အရင်လကကိုတို့အင်ဒိုနီးရှားမှာတွားပြိုင်တဲ့ပြိုင်ပွဲလေးအကြောင်းကိုနည်းနည်းပြောပြပေးလို့ရလားအာဟုတ်ရပါတယ်ကျွန်တော်တို့ကတကူကဒီပွဲကတော့ဟိုပါပေါ့နော်အရှိတောင်အရှာပွဲပေါ့နော်အင်ဒိုနီးရှားမှာအင်ဒိုနီးရှားဘာတန်ကျုံးမှာလုပ်တာပေါ့အာကျွန်တော်ကတော့ဒီ up to 170 cm ဟိုမန်ဖစ်စ်မှာကျွန်တော်ကရှေ့တစ်စိတ်ရခဲ့တာပေါ့နော်အဲကျွန်တော်ကကြာတော့ဒီဟိုပါ body building ပေါ့နော် body building category အများကြီးခွဲထားတယ်ပေါ့အဲဒီမှာအဲ over 80 kg ပေါ့အဲအဲ့ဒီအတန်းမှာကျွန်တော်က bronze ပေါ့နော်တတိယရခဲ့ကိုဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟိုအဲ့ဒီပွဲမှာကြာတော့လေဒီတိယလောက်ကတော့တွားပြိုင်တဲ့နိုင်ငံတွေအများကြီးပဲเนาะဘယ်နိုင်ငံလောက်လာပြိုင်ကြလဲမသိဘူးเนาะအာအရှိတောင်အရှာကတော့ဟိုပါ10နိုင်ငံရှိရပါဘောเนาะကျွန်တော်တို့လာပြိုင်တဲ့အင်ဒိုနီးရှားဘာတန်မှာဘာတန်ကျွန်းမှာလောက်တာကြာတော့အာ၈နိုင်ငံလာပြိုင်တာပေါ့နော်ကစားသမားကတော့88ဦးပေါ့နော်88ဦးအယောက်80လောက်တော့ရှိရတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအထဲမှာမှာကျွန်တော်မြန်မာနိုင်ငံကဟို6ယောက်တွားပြိုင်တာကျွန်တော်6လုံးစုရတာတွေ့ရပေါ့နော်အဲ့တော့ကျွန်တော်မြန်မာနိုင်ငံသားတွေလည်းမခေဘူးပေါ့နော်ဟုတ်ပါဟုတ်ပါဟိုကိုငချင်းကိုပြင်ချင်တာပေါ့ situation ပါပေါ့နော် Thank you ပါကိုစတီးကရောဟိုပီပပြိုင်ပွဲအတွေ့အကြုံကဒါပထမဦးဆုံးအချိန်လားအရှိမရောရှိခဲ့လားမသိဘူးနော်အဲကျွန်တော်ကဟိုအရှိမအဲယူရီးယားမှာတပွဲပြိုင်မှုပဲပြီးတော့အခုဒီတစ်ခါတပွဲနှစ်ပွဲပေါ့နော်ဟုတ်ကဲ့နှစ်ပွဲလုံးဆုရတာလားဒါမှမဟုတ်ဒါပထမဦးဆုံးအချိန်ဆုရဘူးလားအဲနှစ်ပွဲလုံးဆုရခင်ဗျနှစ်ပွဲလုံးဟုတ်ကဲ့ဟုတ်ကဲ့ကြည့်မလားမိုက်တယ်နော်ကြည့်မယ်ပြကြည့်မယ်ဒါကဒီမှာဒါကအခုဟိုအင်ဒိုကဆုရဟုတ်နည်းနည်းကြီးဆိုနည်းနည်းလေးလေဒီမှာမဲကိုငိမ့်ချမ်းဟာတော့တောက်နေရပဲ။သူကကြည့်တော့ပို့ပြီးတော့လမ်းမယ်။ကိုငိမ့်ချမ်းဟာတောက်တယ်ဆိုတော့ကိုငိမ့်ချမ်းဆာတစ်ချက်ကြီးဟာ။အော်ကျွန်တော်ကပြပေးမယ်နော်။ချင်းချင်းနေလာမြောက်မယ်ကာ။ကျွန်တော်ကတော့ရွှေရောင်း။အော်ဘာ။အဲ့ကိုနော်။အဲ့တော့ဟုတ်ဟုတ်ကိုငိမ့်ချမ်းကရောဒါ international experience ကဒါပထမဆုံးအကြိမ်လားအရှိမရောပြိုင်ဘူးလားမသိဘူးနော်။ဟုတ်ကဲ့ international အတွေ့အကြုံကတော့ကျွန်တော်ကတော့ဒီနှစ်ပွဲရှိပေါ့နော်အာနှစ်ပွဲလုံးမှာအရှိမပြိုင်တဲ့16ကြိမ်ဒီအရှိတောင်အရှာပွဲပဲအဲ့ဒီပွဲမှာလည်းကျွန်တော်ကချန်ပီယံရတာပေါ့နော်ဒီကားလည်း18ကြိမ်ပေါ့နော်ဒီပွဲပဲအရှိတောင်အရှာပွဲပဲအာချန်ပီယံပဲဆိုတော့ကျွန်တော်ကနှစ်ထပ်ကွမ်းချန်ပီယံပေါ့လောလောဆယ်ပေါ့အရှိတောင်အရှာဝါကျွန်တော်ဟုတ်တယ်နော်အဲတော့ကသူအဲတော့ကမြန်မာနိုင်ငံမှာပြိုင်တော့ကျွန်တော်ကအောက်ကနေအပီးရအဲ့လိုအရင်ကပဲအဲ့လိုဟိုနောက်နှစ်ရောသွားပြိုင်ဖို့ရှိလားမသိဘူးပေါ့နော်အကောတို့နောက်နှစ်ကကျွန်တော်တို့သွားပြိုင်ဖို့လည်းရှိတယ်တကူးလည်းရှိတယ်စတီရောကျွန်တော်ကဟိုကအာရှပေါ့နော်နီပေါ်မှာလုံးမဲ့55ကြိမ်မြောက်ဟိုအာရှပွဲပေါ့အာရှပွဲမှာကျွန်တော်ကပမာဏလည်းရွေးစဉ်အဆင့်ဒီလက်ရှိကကျွန်တော်နှစ်ယောက်လုံးအတူသွားရမယ်အဲပပန်းတော့ဗောနော်အာဟိုတကယ် confirm ဖြစ်သွားဖို့ကတော့နောက်တစ်လလောက်ထပ်ပြီးတော့ကျွန်တော်ထပ်ပြီးထပ်ရွေးချယ်အောင်ပါဗောနော်ဟုတ်ကဲ့ဟုတ်ကဲ့
အဲ့တော့ကိုစတီးရရောနောက်တစ်ခါဒီနီဖောမှာတွားပြိုင်မယ်ဆိုရင်ဘယ်ဆုလောက်ကိုမန်းထားလဲကိုချန်ပီယံပေါ့ဟုတ်လားကျွန်တော်ကဟမ်ဘောအဲ့ခုနကတော့တောက်တောက်ကြီးရောတခုတော့ရကျင်တာပေါ့ဗျာသိရမလား yeah yeah အဲ့ပါနည်းနည်း flex လို့ရပါပေါ့သိရမလားအဲ့လိုအဲ့လိုဟုတ်တယ်ဒါပေမဲ့ခုနပြောလို့ကိုတီးပြောလို့ပဲနောက်နှစ်ပြန်ကျင်လာဆိုကျွန်တော်တို့ကပြန်ကျင်တယ်ဒါပေမဲ့ခုနပြောလို့ဒီမှာကကျွန်တော်ကအဆင့်နဲ့ဟိုရွေးသွားတာဟုတ်အော်ကျမ်းကြီးရတော့ကျွန်တော်တို့ကပွဲရအဲ့လိုမျိုးတစ်နှစ်မှာမြန်မာနိုင်ငံမှာ3ခုလောက်ရှိရည်လीသူကအဲ့လိုမျိုးအိုလံပစ်တို့အရင်တော့ဆိုအခုကြောက်ဝင်မောင်းပမာတို့ပါတော့ပေါ့နော်ပြီးတော့မှတိုင်းနေပြီးပြီးတော့မှသူကစစ်စစ်ပြီးတော့သူကရွေးသွားတာပေါ့အဲအဲ့လိုမျိုးအဲ့လိုမျိုးကြီးမှာအဲ့ရလူတွေကကိုထက်ကောင်းရင်တော့ဟိုကျန်ခဲ့မယ်ဟိုကအခုထိန်းထားရင်ဟိုကဖြစ်တယ်အဆင်ပြေတယ်အဲပေါ့နော်တကယ်လည်းပြိုင်နိုင်တယ်ဆိုရင် level တစ်ခုရှိရယ်ဆိုရင်သူခေါ်သွားမှာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျတော့ဟိုကပီတွင်းမှာလဲကိုကပြန်ရသေးတယ်ပီတွင်းမှာလဲကိုကဟို top ဖြစ်နေမှာပီပောက်ကိုတွားပြိုင်ခွင့်ရတာကိုပီပောက်ကိုပြိုင်ချင်တိုင်းလဲပြန်လို့မရဘူးပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့ကိုအဲငိမ့်ချန်တို့ကကျတော့ဒါ champion ဆိုရင်တော့ပီတွင်းမှာကျတော့ထပ်ပြိုင်စရာမလိုတော့ဘူးထင်တယ်နော်အာလိုလားမလိုရှေ့ဆိုတော့မလိုရှေ့ဆိုတော့မလိုဟုတ်တယ်အဲ့တော့အကိုတို့ကတော့လုံးဝခန္ဓာကိုယ်တော့မိုက်တယ်ပေါ့နော်တပ်ပုံတွေလည်းတကြီးထည့်ပြလိုက်မယ်ပေါ့နော်အဲ့ဒီစုရတဲ့တပ်ပုံတွေကစားတကြီးထည့်ပြလိုက်မယ်တကုံမိုက်တယ်ပေါ့နော်အဲ့တော့ဟိုတတိတိယလောက်နိုင်ငံခြားမှာဆိုရင်ပေါ့နော်အဲ့လိုမျိုး body builder တွေတော်တော်များများကဟို wrestling တွားရင်တွားတယ် fighting တွားရင်တွားတယ် acting တွားရင်တွားတယ်ပေါ့နော်အဲ့လိုမျိုး body building ကနေတစ်ဆင့်ပြုတ်ဆောင်တက်ဘက်ကိုကူးတော့ရှိတယ် model ဘိုင်းကိုကူးတော့ရှိအကူတို့ရောကမ်းလန်းလာရင်လုံမလားပေါ့နော်လောက်ရောလောက်ဖြစ်နေလားပေါ့နော်အဲ့တော့ရုံချောရဲ့ကိုချင်းချင်းကြီးအရင်ဖြစ်လိုက်ပြီ။ဟာကျွန်တော်ကလေသာပြည့်အောင်မျက်မှန်လေသာပြည့်အောင်အော်တကယ်လို့ကမ်းလှမ်းလာရင်တော့ကျွန်တော်ကတော့ဟိုတကူကျွန်တော်ကလည်းအမြဲတမ်းဒီဖိုတိုနဲ့အမြဲတမ်းထိတွေ့နေရပါတော့။အာဥမာကျွန်တော်ဟို motivation video တွေရိုက်တယ်ပြီးရင် video လည်းရိုက်တယ်ပေါ့ရိုက်တယ်ဆိုတော့အာကမ်းလှမ်းလာရင်တော့ကျွန်တော်ကတော့ဖိုတို model ပေါ့နော်ဖိုတိုအနေနဲ့ဆိုတော့ကျွန်တော်ကလုတ်ဖြစ်မယ်ပေါ့နော်ကျန်တဲ့ action ဘန်းကတော့ကျွန်တော်ကတည့်တဲ့အချိန်မှာ blur ခတ်တောင်းတောင်းဆိုကိုကလူချမ်းနေရာပဲရမယ်ထင်တယ်အာလူချမ်းတော့မလုတ်ပါနဲ့ကိုကလည်းတိုင်းစရာလုတ်ပေါ့ဟုတ်လားတိုင်းစရာကိုစီးရရုပ်ဖြောက်တယ်နော်ရုပ်ဖြောက်တာမို့ကျွန်တော်ကနည်းနည်းရှိုးထားပါဘာလို့ဆိုကိုနဲ့ကိုကကြီးတော့လေကိုနဲ့တွဲမဲ့မင်းသမီးမရှိပါဘူးလို့မရှိဘူးလို့ပြောတာမရှိဘူးပြရပါအဲ့လိုလုံးဝစိုက်ပြေးခိုင်းပြေးနေကြမှာအဆင်ပြေမှာလေအဲ့ကိုဒီရှာပေးမှရမှာအဲ့လိုမျိုးကြောင့်โอเคโอเคเนาะအဲ့လိုမှာအခုရိုက်ပါအခုဒီဗီဒီယိုတွေကိုကြည့်နေတဲ့သူတွေကနော်အမှတစ်ချက်ကိုစတီးကိုရှာပြီးလိုက်အောင်ပေါ့စတီးနဲ့လိုက်တဲ့လူရှိရယ်မင်းကလေးမရှိရယ်ယောက်ျားလေးရှိရယ်လေအာယောက်ျားလေးကတော့တတိယအတိထဲမှာတော့ရှိရမှာတော့တောက်တောက်ရှာပြီအာဒါတော့ဈေးခွက်သဘောရလုံးသိရင်လောက်ရမှာပဲနော်ဟုတ်တယ်ဟိုဘာလို့လဲဆိုအခုတော့အခုဟိုဘာလို့ပြောမလဲပြပားနေတဲ့စုရထားရဆိုတကယ်ဟိုလုတ်တဲ့နယ်ပေါ့နော်ဟိုဟာဖိုတိုမော်ဒယ်တွေရောကိုစတီးကတော့လုတ်နေရထင်တယ်နော်ဟိုတချို့တပ်ပုံတွေ acting တွေအဲဟိုဟာပေါ့ကျွန်တော်ကြတော့ဒီဟိုဟာပေါ့ကျွန်တော်နဲ့တည့်ရဲ့အဲဒေါက်တာအမတယောက်လုတ်ထားတဲ့ company ကနေသူတို့ဟိုဟာ educational ဘိုင်းဆိုင်နေပေါ့နော်အဲ workout video လေးရိုက်တယ်အဲအဲ့လိုပြီးရင်တခါကျတချို့အဲအကူ director အကူတည့်ရဲ့ခါကျသူတို့အဲ့လိုပဲ workout video ရိုက်တာများတယ်ဟိုလိုမျိုး modeling တဲ့ဆိုင်ကိုငင်းချမ်းကတော့သူကตู้สปอนเซอร์ไปถ่ายเอ่ออภเฝ่บายရှိတယ်အဲ့တော့ तू อ่ะဖိုတိုမော်ဒယ်လည်းလုပ်ဖူးတယ်ဟမ်အာပျော့ပျော့ပျော့ကိုကျွန်တော်တော့နည်းစလေးရှိရပါစကလေးရအောင်เนาะဟုတ်လားဝါအာမိုက်တယ်မိုက်တယ်မိုက်တယ်တတိယတော့ဒါအာပေးတယ်ပေါ့เนาะအများကြီးလုံခိုင်းစေချင်တယ်တော့မြန်မာနိုင်ငံက action set ကားတွေမှာဆိုရင်ပေါ့နော်မင်းသားတွေကဘလာမရှိဘူးပေါ့နော်တော်တော်များများပေါ့နော်အဲ့တော့အကိုတို့မင်းသားဝင်လှုပ်တင်နေပေါ့နော်ဘလာတတောင်းနဲ့အဲခန္ဓာကိုယ်မမကြီးနဲ့ပေါ့နော်အဲအဲ့ဆိုတော်တော်လေးကြီးလို့ကောင်းမယ်လို့တတိယတော့ထင်ပါတယ်ပေါ့နော်အဲ့တော့နိုင်ငံခြားမှာဆိုရင်ဒါ fighting ကားတွေတော်တော်များများက six pack တွေနဲ့ပေါ့နော်မင်းသားတွေကမြန်မာနိုင်ငံမှာ six pack မဟုတ် one pack တွေနဲ့ fighting လုပ်နေကြရဆိုပေါ့နော် game changing တော့လုပ်ဖို့လုပ်နေပြီပေါ့နော်အကူရောလည်း opportunity ပေးတယ်လို့တတိယတော့မြင်ပါတယ်ပေါ့နော်။အော်။အဲ့တော့ပြပတွားပြိုင်တဲ့အခါမှာရောဟိုအခက်အခဲတွေဘာရှိလဲပေါ့နော်။ဘာတွေကြုံတွေ့ရလဲ language အခက်အခဲတွေများရှိလားပေါ့နော်။အာပြပအခက်အခဲကတော့ကျွန်တော်ညီလေးစတီးကတော့ကျွန်တော်အဖွဲ့ကိုကူညီဆောက်ရှောက်ပေးပါတယ်။သူကတော့ तू အင်္ဂလိပ်စာကျွန်တော်လည်းမကျွမ်းဆုံးပဲ။ဟုတ်တယ်စတီးကဒေါက်တာနော်။စတီးကဒေါက်တာတချို့တွေပြီးပါစလို့အဲ့တော့ဆွန့်လွတ်ခဲ့တာ။အာဒေါက်တာဘွားကိုဆွန့်လွတ်ပြီးမှ तू ကဘလာမောင်လုံးညာလားအေးရကိုစတီးကဟိုဒေါက်တာလည်းဟုတ်တယ်ဘလာမောင်လည်းဟုတ်တယ်ထောဂိုက်လည်းဟုတ်တယ်လား
ဟုတ်တယ်တော့ကအဲ့မှာမဟုတ်ဘူးတော့ကကျွန်တော်ကလေဟိုအဓိကဟိုအခက်ခဲဆိုင်ပေါ့အဲ့လိုလူများဟိုဟာပေါ့ရေမြေရောက်သွားတော့ကျွန်တော်ကအင်ရှင်ထက်ဆိုင်ကျွန်တော်ကဒီအစားတောက်ပိုင်းနေပါရနည်းနည်းပြန်နာတက်တယ်ပေါ့နော်ဟုတ်တယ်ဘာလို့ဆိုကျွန်တော်တို့က category တွေခွဲထားတဲ့အတွက်ရက်တရာသူကတရက်သေးမဟုတ်ဘူးလေသူကကျွန်တော်ကျူသွားတာရှိရဝေးဝေးလိုမျိုးအဲ့တော့ကျွန်တော်ဂျားထဲမှာအဲ့စားတော့ဟာခတ်တယ်ဒါပေမဲ့တော့တယ်ကိုဒီကုနာပြောလို့ပဲဒီအလူတွေကသူ့မှသူဥမာဗမာနီဗမာဟန်နဲ့စက်သားတွေပါလေဆိုရင်အဲ့လိုလှော်ပလိုက်တာတို့အဲ့လိုမျိုးပေါ့နော်ဟိုဘယ်လိုပြောမလဲစားလို့ရအောင်ကိုယ့်အကူအကုန်လုံးပြင်ဆင်သွားကြတယ်ပေါ့နောက်ဆုံးမရဘူးဆိုရင်တော့မှဟိုဘယ်လိုပြောမလဲအသီးလေးတွေအဲ့လိုမျိုးဟိုအားလုံးဟိုဟာအသင်းစိတ်တည်းရှိရဗျာအဲ့လိုဟိုတော်တော်များများသိရမလားကိုယ့်အတွက်ကိုဟိုဟာဖြစ်တာများဒီအလူရကြောင်မဟုတ်သူကတချို့ကတတိလေးယူလာတချို့ကစက်သားအဲ့လိုနေလန်းထားတယ်ဆိုတော့တကယ်ဝေစားမြားစားဆိုဟိုအခက်ခဲအရင်ကြီးဖြစ်တယ်လို့တော့မရှိဘူးပေါ့နော်အဲ့လိုအချင်းချင်းကူညီကြတာပေါ့နော်ကိုဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်ဟုတ်တယ်ဟုတ်တယ်အဲ့လိုဟုတ်အဲ့လိုမျိုးအချင်းချင်းပန့်ပုံမှုရှိလို့လေတစ်ဖွဲ့လုံးဟာစုနဲ့ပြန်လာကြတာဒါဒါပဲဒါပါဒါပါအာရမ်းမိုက်တယ် yeah အဲ့တော့အခုအစားတောက်ပြောမှာပေါ့နော်ဟိုကိုငိမ့်ချန်တို့ဆိုရင်ရောဟိုသမင်းပန်းနဲ့စားလဲပေါ့နော်အော်အစားတော့ကတော့ကျွန်တော်တို့ကကြတော့ဒီ competition ပေါ့နော်ပြိုင်ပွဲဟိုရှင်ပြိုင်ချင်းဖြစ်တဲ့အတွက်ကျွန်တော်ကဟိုကျွန်တော်ပြောနေတဲ့ဟာတွေကတချို့ဟာတွေရောအရင် serious ဖြစ်တယ်ပေါ့နော် normal public โอเคโอเคအဲတမားတွေနားထောင်တဲ့ခါရောက်ရင်တော့အကုန်လုံးတော့လိုက်ပြီးတော့အတူမြူဖို့တော့ကျွန်တော်ကအရင်ဆုံးပြောချင်တယ်ပေါ့နော်ဘာလို့ဆိုကျွန်တော်တို့က steady ရတဲ့ကကျွန်တော် body weight တွေကကျွန်တော်ကစားတဲ့ခါရောက်ရင်အရသာပေါ့နော်အရသာအမှုတ် sodium စားတို့ကြားတို့เนาะအချိုတို့အဲ့ဒါတွေအကုန်လုံးရှောင်ရှောင်းတယ်ဘာဖြစ်လို့ဆိုတော့ဘာလို့ရှောင်းလာလဲဆိုတော့ခန္ဓာကိုယ်ရဲ့အဲကြွက်သားတွေမပေါ်လွင်ပါဆိုလို့အရေပြားကြားတွေတဲမှာအဲ့ကောင်နေဥမာဆိုဆိုတာကျွန်တော်ကစားကိုစားလိုက်တဲ့ခါကြောင့်လေစားကစားရင်ကျွန်တော်စားကိုစားလိုက်ပြီဆိုတော့ရေစားတယ်လေရေစားအဲ့ feeling ဆိုတော့ရေစုနိုင်တယ်ပေါ့နော်စားစားစားအစားများတွေလောက်တည်ကြရေရေစုတယ်ရေစုတာဖြစ်လို့ကျွန်တော်ကစင်ပေါ်မှာကျွန်တော်ကဆလိုက်မီးတွေအများကြီးဟိုတခါကိုယ့်အကွင့်မြင်ရတဲ့နေရာကြီးကိုသွားပြတာဖြစ်တဲ့အတွက်ကျွန်တော်ကအကုန်လုံး seriously လောက်ရတာပေါ့ပြင်တချို့အသီးနံတွေဆိုစားလို့မရအောင်ဟိုဘယ်လိုလဲဆိုချိုတဲ့အသီးပေါ့ဥမာအချိုဆုံးအသီးဆိုရင်ကျွန်တော်တည့်ရသီးတို့နနသီးတို့စပစ်သီးတို့အဲ့ဒါတွေကကျွန်တော်ဝိတ်အခုကျွန်တော်ဒီလိုပြိုင်ပွဲလုပ်တဲ့ခါကျောင်းအဲ့ဒါကြီးလုံးဝစားလို့မရအောင်ကျန်တာတွေဆိုတော့ပြောမနေနဲ့တော့ကျွန်တော်အဲ့လိုမျိုးဆိုတော့နော်အဲ့ဟိုခက်ခဲတာကတော့ဟိုပေါ့ကျွန်တော်လည်းဆက်ရုံမှမဟုတ်တာဟိုအားလုံးလူသားတွေကလူပဲလေဟုတ်တယ်ဆိုတော့ကျွန်တော်ကဥမာပြိုင်ပွဲဝိတ်ကာလမှာတော့ကျွန်တော်ကပုံမှန်တိုင်းဘက်လုပ်ပြင်မယ်ပြိုင်ပွဲအချိန်ကိုကျွန်တော်3လလောက်ကိုတည်ရပြီဆိုတာနဲ့ကျွန်တော်အဲ့3လအတွင်းကိုကျွန်တော်အားလုံးကကိုပြိုင်ပွဲမှာအနိုင်ရရှိဖို့အတွက်ချန်ပီယံဖြစ်ဖို့အတွက်ကိုရဲ့တိုက်တယ်စုတွေရရှိဖို့အတွက်ကျွန်တော်ကအလုံးက seriously လုပ်ကြအောင်ပေါ့နော်ကိုစတီကရောဟိုကပေါ့နော်ပုံမှန် training လုပ်တဲ့အခါမှာရောဘယ်နှစ်လက်လောက်ဟိုဘယ်နှစ်လက်လောက်စားရလဲအဲကျွန်တော်ကြတော့ခုနပြောလို့ကျွန်တော်တို့ကအားလုံးကဟိုဟာဟိုက baseline စားရတဲ့ calorie ရှိရလေလူတိုင်း calorie intake သွန်းလို့ရှိပြီးဒီဟိုခန္ဓာကိုယ်က resting အချိန်မှာသူကဒီကျန်တဲ့အုံနောက်တွေဒီအသေးတွေအလုပ်လုပ်ဖို့အတွက်သူ calorie ရှိရဥမာမင်းကလေးသေးတယ်ကလေးလေးဆိုရင်နည်းသွားမယ်ယောက်ျားလေးကြီးတယ်ဆိုရင်တော့သူကယ်လိုရီများမယ်ပေါ့နော်ဒါပေမဲ့အဲ့အောက်ကျွန်တော် add on ထပ်ပေါင်းရတယ်ဥမာကိုဒီကဥမာအရန်လှုပ်လှုပ်ရှားရှားလှုပ်တယ်ဗျာအဲအဲ့လိုဆိုရင်အဲဘလောက်နဲ့ formula အများကြီးရှိတယ်အဲ့အားတော့အဲ nutritionist တွေ trainer တွေကိုမေးလိုက်ရင်သူတို့တွက်ပေးတယ်ပေါ့နော်အဲကျွန်တော်တို့ကြတော့ဟိုခုနပြောလို့ပဲကျွန်တော်ကအကယ်လို့ weight တင် weight ချမရှိဘူးအဲ့လိုပေါ့ဒီအတန်းမှာပဲကြက်တလောက် open ပေါ့ကျွန်တော်အခုပြိုင်ခဲ့ရဆို80 above ဆို 80kg above ကြက်တလောက်ကြီးလို့ရတယ်အဲ့လိုမျိုးဆိုကျွန်တော်က calorie ကိုဟိုဘယ်လိုပြောမလဲအများကြီးစားထားတယ်ပေါ့3000 4000 လောက်စားထားတယ်ဒါပေမဲ့ခုန3000 4000ကဟို density ဟိုပေါ့သူ့ရဲ့ nutrition နဲ့ density ကကြည်ကြည်လေးလေးရှိရမယ်3000 4000ဆိုပြီးတော့ကျွန်တော်ခေါက်ဆွဲကြော်စားလိုက်လည်းရတာပဲဒါပေမဲ့ကျွန်တော်ကအဲ့လိုစားလို့မရဘူးဥမာအဲ့ကြက်ဟိုပေါ့ဟိုအသားဆိုလည်းအဲ့လိုပေါ့ lean ဖြစ်တဲ့ဟာကြီးပေါ့နော်Okay. ဝတ်သားပြီးရှောင်းနေပေါ့နော်အဲ့လိုမျိုးကြီးအဲ့လိုမျိုးကြီးစားရပေါ့နော်နောက်တစ်ခါကျတော့ဟိုတော်တော်များများဒီဟိုလေးမန်းနေပေါ့နော်ကျန်တဲ့ဟိုရိုးတာမန်လူတွေသိရဟိုဘော်ဒီဘီဒါရည်ဖြတ်တယ်ဘာညာဆိုတော့ကိုငင်းငင်းကကပြောလို့ပဲကျွန်တော်ဒီမာဆယ်ဆန်မှာကျွန်တော်တို့ဒီလိုက်တင်နေထိုးတဲ့အခါမှာကျတော့အရည်ပြားအောက်ကရည်ရကျန်နေတဲ့အခါကျရင်မာဆယ်ကနေပြီးတော့ဒီကောင်ကန်ထွက်ပြီးတော့ဗိန်းနီးပေါ့နော်ဗိန်းနီးဖြစ်တာပဲလူပါတာပဲဗျာတို့ကမဖြစ်တော့ပျောက်သွားပြောက်တော့ဒိုင်နေရကြည့်ရခါကျရင်လူကြီးကအဲ့လိုလူဝါကြီးတယောက်လိုဖြစ်နေအောင် master definition မပေါ်အဲ့လိုမျိုးကြတော့ကျွန်တော်တို့ကကြောက်ဒီ master cell ကသူကအရင်ပြလို့လည်းမရအောင်အဲ့တော့ရေဖြတ်တယ်ပါတချို့ကြားဘူးဟာသူကာဗလာမောင်နေသိရမလားရေဖြတ်လိုက်တယ်တို့ဘယ်နည်းရေမတော့မဖြစ်နိုင်ပါမလားဘာကြောက်ဆိုအဲ့ဒါသူကအရှိန်မှာတချို့ကြောက်သူကဟိုတနေရာတစ်မျိုးစီပေါ့နော်မသက်တစ်မျိုးစီပေါ့နော်ဒါပေမဲ့အားလုံးတို့က
ပို့ပြီးတော့အဆင်ပြေဟာခုနပြောလို့မာဆယ်ကိုဝောင်းရေးတိုက်ထားပြီးတော့မှဖြတ်ချလိုက်တာပေါ့ပြောလို့ဖြတ်ချလိုက်တော့မှ तू ကဒီဂျားထဲမှာရှိတဲ့အီးပြားနဲ့မာဆယ်ဂျားထဲမှာရှိတဲ့ရေကခုနပြောလို့ तू ကသူမရှိတော့ဘဲနဲ့ပေါ့နော် तू တင်းရင်ပြီးတော့ကြည့်လို့ကောင်းတယ်ပေါ့နော်အဲ့မှာဒိုင်နီကအဲ့ဒါကိုကြည့်ပြီးတော့ conditioning လို့ခေါ်ပါပေါ့အဲ့ကောင်ကြည့်ပြီးတော့ဟိုအမှတ်ပေးတာပေါ့နော်အဲ့တော့ကျွန်တော်ကခုနပြောလို့ပဲစားတာတော့ခုနဟို open ဖြစ်ရင်အများကြီးစားတယ်အကယ်လို့ကိုက weight ထည့်ရမယ်ဒီကီလိုပဲဆိုရင်တော့အဲ့လိုဟိုပါပေါ့ restrict လုပ်ပြီးစားတယ်ကိုကြီးညာတို့ဆိုပို့ပြီးတော့သူအရက်နဲ့ဆိုပို့ထင်းရတယ်သူတို့ဆို restrict လုပ်ရဟုတ်ကိုဆင်းရကျွန်တော်အဲ့လိုအရက်လောက်ရဟုတ်ဟုတ်အဲ့တော့အခုတို့ပုံမှန်ဟိုဟို training routine ကရောတရက်ကိုဘယ်နာရီလောက်ဟို train ရတယ်ဘယ်လောက် session လောက် train ရတယ်မသိဘူးเนาะကိုငိမ့်ချမ်းရင်ပြောပြပါနော်ဟုတ်ကဲ့ဟုတ်အာ training routine ကတော့ကျွန်တော်ခုနပြောပြီးပဲနှစ်ပိုင်းရှိရပါဘောเนาะပြိုင်ပွဲဝိတ်ကာလဟို back in လောက်တဲ့ခါပေါ့ခဏကိုတူတယ်ကြည့်အောင်လောက်တဲ့ခါရောက်အောင်ကျွန်တော်ကဒါတပတ်ကို9ရက်စော်တယ်ပြီးရင်အဲ2ရက်နားတယ်ဗောနော်နေနားတယ်အဲ့တော့မှအဲ့တော့မှတရက်ကိုတစ်ခါပဲစော်ရပါဗောနော်ပြိုင်ပွဲနီးကာလာ3လရောက်ပြီဆိုရင်အချိန်သိရပြီ3လရောက်ပြီဆိုရင်ကျွန်တော်ကကျွန်တော်အနေနဲ့ဆိုဗောနော်ဘာလို့ဆိုတော့တောင်းတောင်းနဲ့ training program တွေကမတူရအောင်ပြီးရင် bone structure တွေနဲ့ technique လည်းမတူအဲ့ဆိုတော့ကျွန်တော်အနေနဲ့ပဲပြောလိုက်ကျွန်တော်အနေနဲ့ဆိုရင်တော့ကျွန်တော်ကတပတ်ကို6ရက်စော်တယ်ဘာလို့ကျွန်တော် category ကအမှန်ဖိစစ်ကသူကဘယ်ဒီကိုအရန်ပေါ်အောင်လောက်ရဖြစ်တယ်ကျွန်တော်ကကာဒီယိုပို့ပြီးတော့ intensive ဆော့တယ်ပေါ့နော်အရန်အစီဘန်းအောင်ဆော့တာပေါ့ဆိုကျွန်တော်ရဲ့စင်မော်တက်တဲ့ခါရောအစီ percentage က 2% လောက်တက်တော့မှကျွန်တော်က muscle ပေါ်တာပေါ့နော်အဲကြောင့် training ကဘယ်လိုလုပ်လဲဆိုရင်6ရက်ကိုမှကျွန်တော်က training session 3 session ဝင်တယ်ပေါ့နော်မနက်ပိုင်းကတော့ကျွန်တော်က small group တွေဆော့တယ်ပြီးရင်ကျွန်တော် apps ပေါ့နော်အဲဘယ်ဒီရိုက်တယ်ပေါ့နော်ကျွန်တော် bike jot တောင်းလေ့ကျင်တယ်နေ့လယ်ပိုင်းကတော့ကျွန်တော်က major muscle ပေါ့နော် major muscle ဆိုတာ muscle အကြီးကြီးပေါ့ muscle ကြီးကြီးကစားတယ်ရင်ဘက်ကြောပေါင်ပေါ့နော်အဲ့ဒါကစားတယ်နောက်ညာဘက်ရောက်ပြီဆိုတာ ਨੇ ကျွန်တော်ကအဲ့ချိန်မှာဟိုတချို့တွေကြောက်ကာဒီယိုမနက်ပိုင်းလုပ်ကြပါကျွန်တော်ကြောက်ကာဒီယိုဘာလို့ညာပိုင်းလုပ်တာလဲဆိုတော့ကျွန်တော်စားထားတဲ့ကယ်လိုရီကိုဒါပေမဲ့ကျွန်တော်ကလုပ်တဲ့အခါမှာအဲ့ချိန်နဲ့တော့ကတ်မလုပ်ဘူးအဲ့ချိန်နဲ့တော့၄နိုင်လောက်ခွာပြီးတော့ကာဒီယိုလုပ်တယ်အဲ့အပြီးွားအဲ့ဒီကာဒီယိုပြီးပြီဆိုတာ ਨੇ ကျွန်တော်ဘာမှမစားတော့အဲ့ချိန်အောင်ကျွန်တော်မနက်မိုးလင်းတာ ਨੇ ကျွန်တော်ရဲ့ခန္ဓာကိုယ်ကလုံးဝအစစ်ပြီးသားပဲအဲ့ကျွန်တော် training ကပြိုင်ပွဲနည်းဆိုရင်အကြမ်းပြင်း၃ချိန်ပေါ့နော်6ရက်တစ်ပတ်တစ်ရက်နားပဲပေါ့နော်ဟုတ်ကိုချမ်းပြည့်ထွင်းရင်တခြားမှတ်ကြနော်ချက်လိုက်မှတ်ပြီစာရည်စတီဘာကိုကျွန်တော်စတီနဲ့ကိုငိမ့်ချမ်းနေရမတူဘူးနော်တကယ်တမ်းလေဟိုပြိုင်ဟိုပြိုင်တဲ့ category မတူဘူးနော်မတူဟုတ်တယ် division မတူဟုတ်ဟုတ်တယ်ဟုတ်တယ်ဟိုအဲ့ဒါလေးနည်းနည်းလေးရှင်းပြပေးလို့ရလားကိုအဲဟိုပါဗောကိုငိမ့်ချမ်းကြတော့သူကဟိုပါဗောဟိုသူတို့ကြတော့ဒီဟိုပါဗောအဓိကတော့ခုနအကိုပြောလို့ပဲသူဟိုပါဗောshape နဲ့ဒီ material shape နဲ့အပေါ်ပိုင်းပေါ့နော် definition အရင်ပေါ်ပိုင်းမှာကောင်းပြီးတော့အဲ့လိုကြည့်ရတာလေသူကအဓိကနောက်ခုကဘာပါသေးလဲဆိုတော့အဲ့လိုအဲဟိုဟာပေါ့ဟိုပူစင်နေပေါ့နော်ဒါကတော့ကိုငင်းရဲကျွမ်းတယ်လीသူကပူစင်ကအရင်ကြီးကြီးတယ်သူတို့ပူစင်ကအဲ့လိုကြည့်တာနဲ့အဲ့လိုမျိုးဒိုင်ကအဲပူစင်ကျင့်ထားလားသူတို့ပူစင်ဘယ်လောက်ထိပြောပြောင်းမှုရှိတယ်လှပမှုရှိတယ်အဲ့ဒီမှာအမှတ်တွေအများကြီးပေးရအဲကျွန်တော်တို့ကြတော့ဟို body building ကြတော့သူကဟို muscle တွေဘလိုမျိုးထွက်နေလဲပေါ့ဥမာကျွန်တော်ဆိုအခုဆိုကျွန်တော်အရင်ကဆိုကျွန်တော်လိုနေဒီ goat တွေရှိမယ်ဒီ chest အပေါ်တွေ back နည်းနည်းရှိမယ်အဲ့ဒါတွေကတကယ် body building တကယ်ကျွန်တော်တတိယရရဆိုတော့လဲအားကြောင့်ပေါ့ရှုံးတော့ပေါ့နော်ကျွန်တော်အပေါ်ကပထမဒုတိယရရနိုင်ငံခြားဟိုအကူတွေဆိုရင် senior ဆိုသူတို့ဆို pop out ဖြစ်နေဒါကြီးကအကူလောကကြီးတာနဲ့အဲ့လိုထင်းနေရမှာပေါ့ကိုကြီးတွေပြောပေါင်နေအဲအဲ့လိုထင်းယုံနေလဲမရပါဘူးနော်ပထမနဲ့ဒုတိယလောက်မှာဒုတိယသမားဆိုသူထက်ပိုကြီးတယ်ဒါပေမဲ့ခုနကပြောတဲ့ဒီဟွာပေါ့ तू อ่ะဘာလဲဆိုတော့ condition เนี่ยမကောင်းတော့ तू ဘယ်လိုမှပြီးလို့မရ तू muscle တွေကခုနပြောရည်ကြီးကြံတော့ပိတ်နေอ่ะအဲကိုငင်းချမ်းလဲအဲ့လိုပဲ तू ပြိုင်ခဲ့อ่ะ तू तू ရဲ့ senior ပေါ့เนาะဟိုအာရှတို့ဘာလို့မလောင်နိုင်ခဲ့တဲ့ senior champion ကိုဒီဘွဲမှာ तू နိုင်ခဲ့อ่ะဟိုအရင်တော်ပါတယ်ကိုကဘာလို့လို့ဆိုတော့အဲ့ဒီကဘာလို့နိုင်လဲဆိုတော့ခုနကလိုပဲ तू လည်း conditioning ကြီးရဲ့ခါမှာဘယ်လိုမှ तू तू က pre-judging နဲ့ final နှစ်ခုရှိတာဟုတ်အဲ့ဒီမှာ pre-judging မှာကprejudging ရတယ်အရင်ကြီးကြီးတယ်သူကဒိုင်ကကြည့်လိုက်ပြီဒီမှာဘယ်သူက1 to 5 win လဲဆိုကြည့်လိုက်ပြီပြီးတော့ final လဲကြာကြာသူကလုံးဝတခါတည်းအမှတ်ဖြတ်လိုက်တယ်ပေါ့နော်နောက်ဆုံးကျွန်တော်တို့ဒီဒိုင်နေအကုန်လုံး score book လမ်းပို့ပဲပေါ့နော်အဲ့ဒီမှာအဲဘယ်သူဘယ်နံပါတ်ရလဲဆိုတော့ကျွန်တော် dinner မှာကျွန်တော်တို့ပြန်ကြည့်လို့ရတယ်ပေါ့အဲအဲ့လိုပေါ့နော်အဲကျွန်တော် division ကအဲ့လိုကွာတယ်ပြီးတော့ဒိုင်နေကြည့်ရတဲ့အခါမှာလည်းအဲ့လိုကိုကြီးညံ့တို့ဆိုအောက်ပိုင်းမကြည့်ရဘူးကျွန်တော်တို့အောက်ပိုင်းအကုန်လုံး muscle ဘယ်လောက်ထိအော်ကြီးလေကွဲလေပြီးတော့ proportion နဲ့ဘယ်လောက်ဖြစ်လဲသူတို့ကြောက်ဒီ shape နဲ့ beauty နဲ့ဘယ်လောက်ရှိလဲပေါ့
ကျိုးရရအောင်နှစ်ယောက်လုံးအောင်မတိမငိမ့်ဆိုတော့ဒါတော့ပြောတော့ပါဘူးနော်ဟောစကောအောင်ညီပါပဲဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါပါကျိုးရရတော့အတူတူပဲဟာလားခဏကိုပဲကြွားလာလားဟိုကခဏကိုကအဲ့တော့ဟိုဒီဒီနားလဲတလောက်ပေါ့နော်ဟိုဒီတာမန်လူပေါ့နော်လုံးဝဒီဘော်ဒီဘီဒင်း experience မရှိရတူနားလဲတလောက်ပြန်ရှင်းပြမယ်ဆိုရင်ကိုငိမ့်ချမ်းတော့ကတော့ဒါအပေါ်ပိုင်းကို ပို့ပြီးမှဖြီးမှာဆော့တယ်ကိုစီးရွာကျတော့ဒဂိုလုံးပြရတယ်ပေါ့နော်ဟိုပေါင်သားတွေအစအေးကျွတ်တာထွက်တဲ့ဟာတွေအကုန်လုံးဆော့ရတယ်ပေါ့နော်အဲ့တော့ပြီးရင်ဆော့ရဲ့ဒီဗီရှင်ကိုမြန်မာလိုဘယ်လိုခေါ်လဲမသိဘူးပေါ့နော်တောင်းတောင်းကြွားတဲ့ဟာကာယဗလာပဲလားခင်ဗျာကျွန်တော်ဘယ်လိုခွဲခွဲခေါ်လဲပမာပြီးမှကျတော့ကာယဗလာနေကာယကြန့်ခိုင်မှုအဲ့တော့ကိုငိမ့်ချမ်းကဒီကာယကြန့်ခိုင်မှ
นักเข้าติดๆဖြစ်တာဟုတ်တယ်เนาะအဲ့ဆိုဝေးရီကော့ဘရိတ်ကင်းပေါ့เนาะအဲ့ဒါပထမဦးဆုံးပေါ့เนาะမြန်မာနိုင်ငံအနေနဲ့ရဲအဲ့တော့ကာယပလာမှာကကြတော့ရောဘဒူကပထမဦးဆုံးရီကော့ဘရိတ်ကလည်းမသိနော်ကာယပလာမှာနိုင်ငံခြားမှာရှိရကျွန်တော်တို့အခုဒီပြလုံးနေဆရာကြီးရဆရာဆရာကြီးရအများကြီးပဲဟုတ်လားအများကြီးပဲဟုတ်တယ်အများကြီးပဲအဲ့ဟိုအကူချဘူးမှာပေါ့ဗာလေဟိုဟိုဗာလေ လေးမှာမောင်ဝေးတို့အများကြီးပဲရှိမှာအစီအညာအများကြီးပဲဟိုးအေရီယာတို့ကတော့ပြောပြရင်ဘူးပဲအင်းဟိုစကားဖြတ်ပြောတော့မဟုတ်ဘူးကျွန်တော်တိရတလောက်ကလေကျွန်တော်တိရတလောက်ကကျွန်တော်တခုကျွန်တော်ပြိုင်တဲ့အရှိတောင်အရှာပါနော်အရှိတောင်အရှာမှာကာယပလမှာပထမဆုံးဆူရတော့ဆရာခိုင်လင်းတင်တာစစ်တယ်ဟိုးဆရာခိုင်လင်းဟိုးဆရာခိုင်လင်းကအဲ့လိုသူ့အရာမောင်းကြီးအကြီးဟိုအရှေကြီးပဲ၆ပေလောက်ရှိမှာမနော်စစ်တ
ားတယ်သူကိုကိုအမျိုးက record breaker ဖြစ်တာတော့မှ तू မသိချဘူးလားမသိချက်တာပါချက်တာပါဒီ live ကနေပြီးတော့ဟောဒီ podcast ကနေ sorry ပါ sorry ပါဘောဆရာ break ကိုကျွန်တော်ထပ်ပြီးတော့အာရှမှာထပ်ချိုးမှာလို့ဟုတ်တယ်ကျွန်တော်မြန်မာတွေကတကယ်ပြောတာဟိုမညံ့ဘူးတိလားပန်ပိုးမှုရှိတယ်ဆိုရင်အရန်တော်ကြတယ်လားတကယ်တိလားကျွန်တော်အရန်ဂုံယူရဲပေါ့နော်နောက်ထပ်တစ်ခုပေါ့နော်ဒီမေကွန်ဆက်မေးချင်တာကအခုတော့အခုလက်ရှိနေရောက်လုံးကလည်း gym ရှိရလို့ကြားသိရတယ်ပေါ့နော်အဲ့တော့အခုတော့ gym ကိုလာ join ချင်တယ်ဆိုရင်ပမာ join လို့ရလဲဆိုတော့ကိုငိမ့်ချမ်းအရင်ပြောပြပါဦးဟုတ်ကဲ့ပါကျွန်တော် gym လေးတော့ဖွင့်ထားရမယ်နော်အာကျွန်တော် gym ကပမာဖွင့်ထားရလဲဆိုတော့အာအလဲဘိုလန်းတမိုင်းမူရီတာအိမ်ရအနီးအမ်ပြီးရင်နှစ်ရက်ကွာမယန်းကုန်းမှာကျွန်တော်ဖွင့်ထားတာပါကျွန်တော်လည်းတကယ်လို့အဲစီးတတတာနဲ့ဆော့ကျင်တယ်ဆိုတော့ကျွန်တော်လည်းလာခဲ့ပါကျွန်တော်ကျောင်း၄တောင်း၃တောင်းပဲကြာပါတယ်အာတကယ်လေ promotion ကိုတန်းဝင်တာလားသူကျန်းတယ်ပေါ့နော်ဟာစီးတတချင်းနဲ့ဆိုရင်တော့ကြည်ဟာကိုစတီးရဲ့ချင်းကဈေးကြီးရဲ့ထင်တယ်လားဈေးကြီးရဲ့ဟုတ်တယ်ကျွန်တော်ပြောရတာโอเคโอเคအကိုကိုငင်းညာကသူက private studio လိုမျိုးလေဒါကိုငင်းညာနဲ့အနီးကပ်ကိုဖိချင်းဖိသူကတင်ပေးမှာအဲ့လိုမျိုးအဲ့လိုစာရင်းကိုဖိချင်းဖိနော်အဲကိုဖိချင်းဖိတင်ပေးမှာအဲ့တော့ဟိုကကိုစတီးရဲ့ gym ကကြတော့နည်းနည်းအဲ big gym ပေါ့နော်ဘယ်နှစ်ထက်လောက်ရှိရလဲဟုတ်ကျွန်တော်ကဟိုပေါ့အပေါ်ဆုံးမှာက studio ရှိရယ်ပြီးတော့ဒုတိယထက်မှာကအဲ mini bar နဲ့ boxing area ရှိရယ်ပြီးတော့အောက်ဆုံး floor တစ် floor လောက်ဟာဟိုပဲဟို weight weight lifting ပေါ့နော်ဒီဟို body building အတွက်ဟိုစက်တွေပေါ့ကဟိုပေါ့ကြီးစက်တွေပါနေတဲ့အကုန်လုံးပေါ့ဟုတ်အဲ့လိုထားတာโอเคအဲ့တော့ဟိုလေးစားတွေတစ်ချက်ပြောပြပါအောင်ပေါ့နော်အခုနကကိုကြီးချမ်းကဈေးပါပြောလိုက်ဆိုကိုလည်းတခါလဲဈေးပြောလိုက်ပေါ့ဈေးပါအခုလုံးပြောရတော့မရတော့ကျွန်တော်ဒီနှစ်မှာဘယ်လို promotion နေရှိပါရဲ့ပါကိုပြောတော့ကျွန်တော်ကဟိုပါဘဟန်းပေါ့နော်ဘဟန်းကျွန်တော်တို့အရင်တော့သူက SSC ရဲ့နောက်ကျောတခါလဲလမ်းပေါက်တယ်အခုကျတော့သူကတာမွေ Ocean B ကရဲ့လမ်းငါတဲ့ကြီးဖျားလမ်းပေါ့အဲ့ဝင်ချင်းပဲဝင်ဝင်ချင်းမှာအမတစ်သုံးလုံးမှာကျွန်တော်ခြံပြီးမှာပဲကျွန်တော်စောက်ထားအမှန်တော့ကိုစောက်ဖို့ကိုစောက်လိုက်တာဩဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကိုပြီးတော့ဖွင့်လိုက်တာအဲ့လိုအဲဈေးကတော့ကျွန်တော်ကဟိုဟာပေါ့တသိန်းပေါ့တလားတသိန်းပေါ့နော် promotion ရှိတဲ့အချိန်ဆိုရင်တော့အနည်းဆုံးဟိုဟာ9000လောက်တော့ရှိရပေါ့ဟုတ် okay okay အဲ့တော့ဒီ podcast ကနေဒီ podcast ကို screenshot ရိုက်ပြီးမှာပေါ့နော်ဟို discount တောင်းပါပေါ့နော်ဒီကြီးရည်လာတယ်ဒီကြီးရည်လာတယ်ဆိုရင်တော့ဟိုဟာ discount ပေးရမယ်ဘောနော်ဒီကြီးရလာတယ်ပေးရပါပေးရပါဘောအဲ့တော့ဟိုဟာဘောနော်အဲ့တော့ဟိုဟာ gym search နဲ့တူကြီးဟိုဟာကိုယ့်အကိုကြီးနှစ်ယောက်လုံးဒါမတူညီတဲ့မြို့ဘောနော်အဲ့တော့နှစ်ယောက်လုံးကိုနီးရနီးရတွားအပေးကြပါဘောနော်ပြီးရင်အကိုတို့နဲ့ရော personally ဘောနော် personal trainer အနေနဲ့ငားမယ်ဆိုရင်အကိုတို့ကို
ငားလို့ရလားပေါ့နော်အဲ့လိုမျိုးရောလက်ခံလားမသိနော်ကိုတို့အာတိတ်လက်ခံတာပေါ့အဲ့ဒါနဲ့ရက်တည်နေတာလေနောက်ပိုင်းကျရင်တော့နောက်ပိုင်းကျရင်တော့ okay personal training လုပ်ဖို့အချိန်ရှိမှာမဟုတ်ဘူးပေါ့နော်အဲ့တော့အခုသူတို့ personal training လုပ်ဖို့အချိန်ရှိတုံးတွားငားလားပါပေါ့နော်နောက်ပိုင်းကျရင်ရုပ်ရှင်မင်းသားတွေဖြစ်လာတော့မှာပါဖြစ်ပါမှာဗီလေးတွေရောမြောက်ပဲစကြဲတွေရောမင်းသားတွေရောတော့ကိုစတီးရောလှုပ်လာမသိပေါ့နော်ဟာအဲလောက်တယ်ကိုဟိုပါကျွန်တော်တို့ကဒီမှာတော့ဟိုအနည်းဆုံးတန်းဆက်ရှင်ပေါ့နော်တန်းဆက်ရှင်လို့ကစားရတယ်ပေါ့ပြီးတော့ဟိုပါအခုကဒေါ်လာဈေးတော့ဒေါ်လာဈေးနဲ့ပြောရမလားဗမာဈေးနဲ့ပြောရမလားဗမာဈေးပဲလောက်ပါဒေါ်လာဈေးနဲ့ကြတော့မွဲမှာတိလားဘယ်သူမှဘယ်သူမှလာလာမှာမဟုတ်ဘူးတိလားကျွန်တော်ကဟိုပါတဆက်ရှင်ဟိုဒီကဟိုအာဟိုကျန်တဲ့စီနီယာလေလို့ပါပဲကျွန်တော်က3000ပေါ့နော်အဲ့ဝင်ချင်တော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အွန်လိုင်းဆိုရင်တော့2000လောက်တော့ယူတယ်ဟုတ်hello oh okay okay ဒါမဲ့သူကပြောလို့ပေါ့နော်ဟိုအကုန်လုံးဟို customize ပေါ့နော်သူကပြောလို့ body structure မတူတော့ဟိုအားလုံးဓာကြီးပဲမဟုတ်ဘူးတချို့ကြောက်အဲ့လိုမျိုးကျွန်တော်တို့ကိုင်းကြီးတော့လည်းသိပါတယ်ကျွန်တော်တို့တချို့ကြောက်တော့ဟိုဟိုကိုယ်လိုမျိုးအရင်အဲ့လိုပြိုင်ပွဲဝင်အဆင့်တွေလာမဟုတ်ဘူးတချို့ကြောက်တော့သူ့မှာအနောက်မှာ medical condition တွေအများကြီးရှိတယ်ဒါတွေကိုပြင်ချင်လို့လာတာအဲအဲ့လိုမျိုးပေါ့အဲအကြောင်းကျွန်တော်တို့က rate ကတခုပဲဒါမဲ့ service ပေးတာတော့လူတိုင်းကို fitness level တိုင်းကိုကျွန်တော်တို့သိချလေးဟုတ်ဟွာပေါ့ queue site ပြီးတော့တင်ပေးပါတယ်လို့လာကြပါလို့ဟုတ်ကဲ့ပါလို့လာပါမယ်လို့ပြန်နိုင်လဲအားပေးပါမယ်လို့ညောင်လုံးကိုပေါ့နော်ခုပဲဂျင်ပြေးလိုက်ဒီပဲဂျင်ပြေးလိုက်ကျွန်တော်ကလေဂျင် member ship တော့ဝယ်ထားတာပေါ့နော်နှစ်နှစ်ရှိပြီဂျင်မနှစ်ခေါက်တော့မရဘူးအာကြာအဲ့လိုမျိုးလူရှင်ပေါ့အဲ့ဆိုဟုတ်တယ်လာဂျင်ကလေကျွန်တော်ကလုံးဝ passionate မဖြစ်တဲ့ထဲမှာပါတယ်ပေါ့နော်ပြီးရင်ကိုဟိုဒါကတော့ရှက်စရာတစ်ခုပေါ့နော်ကိုကကိုလည်းဒါပြုပြင်ရမယ့်အထဲမှာပါပါတယ်ပေါ့နော်အဲ့တော့နောက်ဆုံးလေကိုတို့ပြန်မေးရဘာလို့အဲ့လိုမျိုးတရက်နှစ်ရက်ပဲလာနာဝါလို့လားအဲ့လိုလားကျွန်တော်ကဟိုမြန်မာနိုင်ငံမှာနေတော့တော့ဂျင်ဆော့လိုက်တည်းပေါ့နော်တော်တော်လေးဟိုတပတ်ကို9ရက်လောက်ဆော့တယ်တရက်ကို2 session လောက်သွားရတယ်ပေါ့နော်မနေ့ရောညနေရောအဲ့ဒီတုန်းကတော့ weight တော်တော်လေးကျတယ်ပိန်လဲပိန်သွားသေးရေပေါ့နော်အခုပြီးဖရောက်တဲ့အခါမှာဘာဖြစ်လို့ gym မဆော့ဖြစ်လဲဆိုရင်ကျွန်တော်ကမနေ့7နာရီကနေည7နာရီလောက်ထိအလုပ်လုပ်နေတာလုံးဝအလုပ်လုပ်ရတော့တအားကြိုက်တာပေါ့နော်ဒီကျွန်တော်ရဲ့ computer ရှေ့ကနေအပြင်ကိုမထွက်ဘူးလုံးဝဒီမှာထိုင်ပြီးမှပဲအလုပ်လုပ်စာရေး content ရေးဘာညာလေ့လာပေါ့နော်အဲ့လိုမျိုးလုပ်ရတဲ့တူဆိုတော့လေ gym ကိုစိတ်ဝင်စားဘူးပေါ့နော်ဟိုအကူရောကြတော့ဂျင်မတွားရရင် guilty ဖြစ်တယ်ဗျာကျွန်တော်အတွက်ကတော့ဟုတ်တယ်ကျွန်တော်အတွက်ကတော့အလုတ်မလုတ်ဘူးဆိုရင်စာမဖတ်ဘူးဆိုရင် guilty ဖြစ်တယ်အဲ့တော့တယောက်နဲ့တယောက်မတူဘူးပေါ့နော်ဟို life purpose ကလည်းမတူကျွန်တော်ရဲ့ purpose က body be the လုတ်ဖို့ဝေးလာဖို့ပေါ့နော်အဲ့တော့ passion လည်းမတူပါပါတယ်ပေါ့နော်ဟိုဒါပေမဲ့ပေါ်လွန်ပွဲကြည့်မလားဆိုရင်ပေါ်လွန်ပွဲမှာတအား passionate ဖြစ်တဲ့အထက်မှာတတိပါတယ်ပေါ့နော်။ဟိုတကယ်ချင်းနဲ့ချိန်ထားရလဲအကုန်လုံး cancel လုပ် work တွေလည်း cancel လုပ်ဟို video editing ဘာညာအကုန်လုံး cancel လုပ်ပြီးမှပေါ်လွန်ပွဲကိုတွားကြည့်တဲ့အထက်မှာတတိပါတယ်။အဲ့တော့ဟိုဒီက spa fan မှလားကျွန်တော်သိတယ်။ဟုတ်တယ်ကျွန်တော် spa fan ။ spa ကြီးတတိရယ်။ဟုတ်တယ်ဟုတ်တယ်အဲ့တော့ဟိုပါပေါ့နော်။အခုနောက်မှာတတိပြောလို့မျိုးပဲပေါ့နော်။တတိက gym ကိုဘာဖြစ်လို့မတွားဖြစ်လဲဆိုရင်ဒါကိုယ့်ရဲ့ passion လည်းမဟုတ်ဘူးကိုယ့်ရဲ့ project လည်းမဟုတ်တာပါတယ်ပေါ့နော်အဲ့တော့ဟို yeah ဟုတ်ပါဘူးအမှန်တရားနောက်ဆုံးအဖြေကျွန်တော်သိတယ်ကျွန်တော်တို့လောက်လမ်းပြီးတော့အဲ့လိုမိုက်တယ် PT မရှိလို့မသွားဖြစ်တာအဲ့လို maybe ပေါ့နော်ဟို PT ကကောင်းနေရှိရင်တော့သွားဖြစ်တော့တယ်လားဟိုပြီးရင် gym support မရှိရလည်းပါတယ်လား gym support ရှိရင်တော့မစိုးဘူးပေါ့နော်အခုကကိုကတယောက်တည်းနေရဆိုတော့လေအထီးကျန်ဆိုတော့ပေါ့နော်အထီးကျန်ကြောင်ညာဝင်ရတင်ငယ်မှုများဆိုတယ်အဲ့လိုမျိုးဆိုတော့ gym မသွားဖြစ်ဘူးပေါ့နော်တငယ်ချင်းနေရှိရင်တော့ gym တွားဆော့ဖြစ်တော့ပါတယ်ပေါ့နော် okay ဒီတော့အကိုတို့ကိုပေါ့နော်ဒီအရန်ကြိုက်လို့လိုက်ရှာခြင်းနဲ့ဆိုရင်ဘယ်နာမှာလိုက်ငန်းလို့ရလဲပေါ့နော်တင်တာမှာရှာလို့ရပါအလကားနောက်တယ်ဟုတ်လား Instagram တို့ Facebook တို့သုံးတယ်ကျွန်တော်နာမည်နဲ့ပဲဟိန်းထက်ကျော်ဟိန်းထက်ကျော်စတီးကိုရိုက်လိုက်ရင်တော့ရှင်းတယ်ဟိန်းထက်ကျော်ပြရတယ်စတီးကိုရိုက်လိုက်ရင်တော့ profile တစ်ခုတည်းထွက်လာပါ Instagram လည်းသုံးတယ်ကျွန်တော် TikTok လည်းသုံးတယ် Okay အဲ့တော့တတိထည့်ပေးထားမယ်နော်အဲ့ဒီ social media ကိုဒီဟာတွေကတော့ဒါကိုစတီးရဟာပါအဲ့တော့ကိုငိမ့်ချမ်းရဲ့ page တွေလည်းတတိအခုတက်ခါတယ်ကောက်ထည့်ပေးလိုက်မယ်ပေါ့နော်ဟိုကကိုငင်းချမ်းရဲ့ page name တစ်ချက်ပြောပြပါအောင်အော်ကျွန်တော်ရဲ့ page name ကကျွန်တော်ကတော့ဟိုကျွန်တော်ကာယဗလာလူလူကောင်တော့ရေတိုင်းလို့တည်ကြပါဘူး
ရှည်လိုက်ဆိုကျွန်တော်ရှည်လိုက်မှန်းဖစ်စ်ပေါ့ဟုတ်ရှည်လိုက်မှန်းဖစ်စ်အဲ့တော့တတိနောက်ဆုံးမိန့်ခွန်းတစ်ခုအနေနဲ့ပေါ့နော်အကိုတို့လက်ရှိမြန်မာနိုင်ငံကလူငယ်တွေပေါ့နော်ပြပောက်တော့ပြင်ချင်းနဲ့အကိုတို့လိုမျိုးဘော်ဒီဘီလောက်ချင်တဲ့တူတွေဆိုရင်အကိုတို့ပေးချင်တဲ့အကြံပေါ့နော်ကိုစတီကအရင်စပြောပြပါအကို your advice ပေါ့နော်ဟုတ်ကျွန်တော်ကကြတော့ဘယ်လိုလဲဆိုတော့ပေါ့နော်ဒီအခုကျွန်တော်တို့ဒီဘက်မှာဖြစ်နေတဲ့ဟိုပေါ့ဟိုမားကတ်အရာပေါ့နော်ကျွန်တော်တို့ကနိုင်ငံခြားပြိုင်မှုဆိုတာခုနလိုပဲဒီ federation ကနေပြီးတော့ရွေးချယ်မှာဖြစ်တဲ့အတွက်ဒီပြည်တွင်းပွဲတွေကိုပေါ့ဟိုနှောကြည့်အောင်ပေါ့နော်အရင်ပြိုင်မယ်ပြိုင်ပြီးတော့အဲ့လိုဟိုကိုထက်ပို့ပြီးတော့အရှိမပေါ့ကိုကဥမာအခုဆိုကိုငင်းချမ်းဆိုရင် Memphis လမ်းကိုရှောက်ထားတယ်အဲ့တော့သူ့မှာသူ့ဘယ်လိုမျိုးသူ့ weight ကိုဝင်အောင်သူ့ဘယ်လိုလုပ်ရမလဲသူ့ position တွေဘယ်လိုလုပ်ရမလဲဆိုတော့သူ့မှာရှိပြီးသားအဲ့လိုဆိုတော့ကိုကအကယ်လို့ Memphis ပြိုင်ကျင်နေဆိုတော့ကိုယုံကြည်ရတယ်ကိုဘယ်လိုပြောမလဲကိုအားကိုရလောက်တဲ့ပေါ့နော်စီနီယာတယောက်ယောက်ကိုကျွန်တော်တို့ဘယ်လောကမှာမဆိုဘူးအခုရေဟိုကျွန်တော်အရင်တော့ဆရာဝန်လိုတော့လည်းအဲ့လိုပဲဟို surgery ကြိုက်တယ်ဆိုရင်အဲ့ဒီ surgery တယောက်နောက်ကို fellowship လိုက်ရတယ်အဲ့လိုပဲပေါ့နော်ဒီညီငယ်လည်းအဲ့လိုပဲပေါ့ဟိုလူစကားယုံဒီလူစကားယုံဆိုတော့ချင်းချုံဟိုချင်းချိန်ပြီးပဲပေါ့နည်းနည်းယုံပြီးတော့ကိုတယောက်ဆိုတယောက်ပဲပေါ့နော်အဲ့ဒီတယောက်နောက်ကိုတေချာလေး follow လုပ်ပြီးတော့ကိုကိုအမားမှန်ဆုံးဖြတ်ပြီးတော့ခုနကနောက်တစ်ခုကကြောက်ပါလဲဆိုတော့ဟိုတေချာလေးဒီ body building လောက်ကစီကန်ရှိရတယ်ဟိုစီကန်ရှိရတယ်နောက်တစ်ခုကပြီးတော့ဒါ consistency လည်းရှိရတယ်ပေါ့နော်အဲ့တော့အဲ့အားလေးကိုဟိုတေချာပေါ့ဟိုဇွဲနှပန်းကြီးကြီးနဲ့လုပ်ရင်တော့ဟိုဟွာပေါ့ level တစ်ခုရောက်မယ်အောင်လဲအောင်မြင်မယ်ပေါ့နော်အဲကျွန်တော်ကအဲ့လိုမျိုးအကြံပေးချင်ပါတယ်ဟုတ်ဟုတ်ကိုငင်းချမ်းကရောဘယ်လိုအကြံပေးချင်လဲမသိဘူးเนาะလူငယ်တွေဟိုဟောကျွန်တော်တော့ mindset နေလဲပဲဟိုဟာပေါ့เนาะဟိုကျွန်တော်ကတကူကဟိုကျွန်တော်လည်းအဲချန်ပီယံဖြစ်လာပြီပေါ့เนาะချန်ပီယံဖြစ်လာပြီဆိုတော့အာကိုခံယူခဲ့တဲ့ခံယူချက်တွေပေါ့เนาะအဓိကကျွန်တော်အများအားကျွန်တော်ရဲ့ဟိုအများအား internet မှာပြောနေလို့ကျွန်တော် believe yourself ကိုယုံနေပြီးဝင် believe to အချိယုံကြည်မှုနဲ့ကျွန်တော်ကအောင်မြင်မှုစီသွားတာပေါ့เนาะအဲခိုင်မာတဲ့ယုံကြည်မှုရှိဖို့တော့လိုတာပေါ့ဘာလို့ဆိုတော့ကျွန်တော်ကယုံကြည်ချက်ကိုထားတဲ့ခါရောက်ရင်ကျွန်တော်ကအဲ့ဒီယုံကြည်ချက်အတိုင်းကိုဥမာဆိုတော့ကျွန်တော်ကကာယဗလာချန်ပီယံဖြစ်အောင်သွားမယ်ပေါ့နော်အဲ့ဒီယုံကြည်ချက်ထားပြီဆိုရင်ကျွန်တော်က maybe one day ပဲတနေ့ဆိုရင်ဖြစ်မှာပဲဒါပေမဲ့ဘယ်နေ့ဖြစ်မလဲဆိုတော့ပြောလို့မရဘူးပေါ့နော်ဒါကကိုစူးစမ်းမှုပေါ်မူတည်ရအောင်ဒါပေမဲ့စူးစမ်းတိုင်းနဲ့လူတိုင်းလည်းမအောင်မြင်ဘူးဒါပေမဲ့အောင်မြင်တဲ့လူတိုင်းကစူးစမ်းတယ်ဒါပေါ့နော်ဒါပေမဲ့စူးစမ်းမှုကကျွန်တော်ကဟိုခုနစတီးပြောသလိုပဲနီးစနစ်မှန်တယ်ပေါ့နီးစနစ်မှန်ဖို့အတွက်ကြတော့ခုနလိုကျွန်တော်ကစီနီယာဆရာတွေကိုဆရာကောင်းပူတယ်ဟိုကျွန်တော်မှာလည်းဆရာရှိရတယ်တင်ဆရာမြင်ဆရာကြားဆရာကျွန်တော်ကာယဗလာဆရာရှိရယ်အမ်ပြီးရင်ကျွန်တော်အများကြီးပေါ့ကျွန်တော်အင်တာဟိုမလေးရှားအနေဆိုကျွန်တော်နျူထရီရှင်းကိုကျွန်တော်လုပ်ပေးနေတဲ့ဆရာကြီးလည်းရှိရယ်ဟိုပေါ့နော်ဟိုဆရာမရှိတဲ့လူကတော့ဟိုမရှိဘဲနဲ့တော့ငါဆရာမရှိဘဲနဲ့အောင်မြင်လာတယ်ဆိုတော့ရှားပါတယ်ရှားပါတယ်အောင်မြင်တဲ့လူတိုင်းကပေါ့ကျွန်တော်လည်းဆရာကြီးရှိရယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်တတိမှတော့မှအခုကို business လောက်တဲ့ခါမှာ business coach ရှိရပေါ့เนาะပြီးရင်ဟို life coach စသဖြင့်ကိုမ coach တွေအများကြီးပဲပေါ့เนาะပတ်စံနဲ့တော်တော်လေးရောက်ကုန်ပါတယ်ဒါပေမဲ့ကိုပေးရတဲ့ပတ်စံနဲ့သူတို့ရှိရရတဲ့အတွေ့အကြုံကလုံးဝလဲလို့မရဘူးပေါ့เนาะအဲတကယ်ကိုတန်ဖိုးထားတယ်ပေါ့เนาะအဲဆရာကောင်းကမရှိမဖြစ်လိုအပ်တယ်ပေါ့เนาะအခုနောက်တော့ဟိုအကိုတို့နေ့ရောက်ပြောမှာပဲဒီမေးစရာမေးခွန်းလေးပေါ့เนาะနောက်ဆုံးကိုပြောမှာနောက်ဆက်တစ်ခုထပ်ပေါ်လာတယ်ပေါ့เนาะအဲ့တော့အကိုတို့ဘယ်နဲ့နဲ့တောင် train ခဲ့ရလဲပေါ့နော်အခုလိုမျိုးပြပါတီတွားပြိုင်ပြီးမှာပေါ့နော်စုရရဖို့ဆိုတာကိုငိမ့်ချမ်းရင်ပြောပြပါနော်အာကျွန်တော်ကတော့ train တာကတော့ average ကတော့ဟိုက approximate ပေါ့အနည်းဆက်ဆုံး17နှစ်ပေါ့နော်17နှစ်မှာ4နှစ်လောက်က4နှစ်လောက်ကအပျော်တန်းပေါ့ကျန်တဲ့ကျန်တဲ့ဟိုကကျန်တဲ့နှစ်တည်းကတော့တကယ်ထဲထဲဝင်လို့တာပေါ့နော်ကားဘလော့လောက်ကလည်းဝင်တာတော့ကျွန်တော်မကြသေးဘူးအာ5နှစ်6နှစ်လောက်ပဲရှိအောင်မယ်ကိုစတီကရောကျွန်တော်ကနည်းနည်းရှိတယ်ကျွန်တော်ဆယ်တန်းပြီးတော့စပြီးတော့အဲ့ဟိုကျောင်းသားတက်တယ်ပေါ့နော်ကျောင်းသားတော့အမှဟိုစပြီးစိတ်ဝင်စားတာပေါ့ဒီကာယဗလာစိတ်ဝင်စားတော့ကျန်ကုန်ပြန်ရောက်တော့ပြန်ဆော့တယ်ဆော့ပေမဲ့ကျွန်တော်ဒီမှာ injury လေဒီခေါင်းကြီး6ချက်လောက်ချုပ်လိုက်ရတယ်ပေါ့အဲ့ဟာဒီအဲ့ပြည်တွင်းပွဲပြိုင်ကန်နီးပေါ့နော်အဲ့တုန်းကတော့ဟိုကျောင်းစိတ်ကျောင်းတက်နေနေဖြစ်တာဖြစ်တော့ဒါပေမဲ့ကူနာပြောလို့ပဲကိုငင်းချင်းပြောလို့ပဲအဲ့လိုကိုကအရင်ဖြစ်ရှင်တော့လေဒီဟာကိုအာယုံနဲ့မရှိတော့မရှိတော့အဲ့ဒီဟာပြန်ကောင်းကောင်းချင်းပဲအဲ့မှာကျွန်တော်ဆရာပေါ့နော်အဲ့သူကဒီစီဂိမ်းမှာရွှေရရယ်ပြီးတော့ကဘာအဆင့်ထိတည်းသွားဘူးလေဆရာရဲထုံးအောင်ပေါ့နော်သူနဲ့စပြီး prep လုပ်တာအဲ့သူနဲ့စ prep လုပ်ပြီးတော့ပထမအဦးဆုံးအဲ့အငယ်တန်းမှာစပြီးရွှေတစိမ့်စုရတယ်ပေါ့နော်ပြီးတော့အဲ့သူအပြင်ကိုအနောက်မှာဟိုက sport nutrition ဘက်ကကြာကိုကျွန်တော်ဒီ NA ပေါ့နော်
အနေဒီမလေးရဲ့ team ပေါ့နော်ဆရာ Nick နဲ့အဲဝေါင်ဟောင်းဆိုတာရှိတယ်သူကအာရှမှာ IFBB Pro ပေါ့နော်ပထမဆုံးစရာတရားပေါ့နော်အဲ့ဒီဆရာကြီး၃ယောက်ပေါ့အခုလည်းကျွန်တော်သူတို့နဲ့ပဲဆက်ပြီးတော့ဟိုအလုပ်လုပ်နေတာပေါ့နော်အဲသူတို့နဲ့ပဲအခု Sport Nutrition ဘိုင်းတွေပါအကုန်လုံးဆက်လုပ်နေတာပေါ့နော်အဲ့တော့အဲသူတို့နဲ့သူတို့ရဲ့ guideline နဲ့ပဲကျွန်တော်ဖြည်းဖြည်းချင်းတက်လာတယ်ဂျူနီယာနဲ့တက်တယ်ပြီးတော့ကျွန်တော်အလဲမှာဝင်အကိုငင်းချမ်းတို့အဲ2019ဘက်မှာဝင်ရွေးခံတယ်ဒါပေမဲ့ကျွန်တော် procedure ရကျွန်တော်ပါလို့မရဘူးပါလို့မရတော့ကျွန်တော်အမှနေခဲ့ရတယ်ပေါ့နေခဲ့ရပြီးတော့ကျွန်တော်ဟိုပြန်ပြိုင်ခိုင်းတယ်ပြန်ပြိုင်တော့ကျွန်တော်ပို့ပြီးတော့အချိန်ရသွားတယ်အချိန်ရတော့လူကောင်းပူကြီးသွားတော့ကျွန်တော်အကြီးထဲမှာအမှအဲ့လိုနောက်ဆုံး80 plus ဆိုတာအကြီးဆုံးပဲရပထမပြီမှာသူက80 plus ပြီးတော့မှ80ပြီးတော့မှဖြည်းဖြည်းဆင်းသွားတာပေါ့နော် 55 တိရှိရဲအဲ့ဒီကိုရောက်သွားတော့ကျွန်တော်ဒုတိယရပေါ့ဒုတိယရပါတုဒ္ဒဝင်တော့လာရွေးခံဆိုပြီးဝင်ရွေးခံတယ်အခု CEO ဟာပါသွားပါဗျာဟုတ်အဲ့လိုပေါ့အဲဆရာကြီးကျေးဇူးတွေလည်းအများကြီးရှိပါတော့ပို့ကိုလည်းအဲ့လိုလောက်ရတာပေါ့နော်ဟုတ်အဲ့လိုပြီးတော့အဲကစားသက်ကပို့ပြောလို့ပဲ6နှစ်လောက်ပေါ့6နှစ်ပေါ့နော်အဲ့လိုရှိရာအဲ့တော့6နှစ်လုံးက seriously ဆော့ခဲ့ရလားဒါမှမဟုတ်အရှိမဟိုဟာကိုငိမ့်ချမ်းလိုမျိုးပဲအပျော်ကစားခဲ့တဲ့အချိန်ရှိလားမသိနော်အဲ6နှစ်လုံးကပြောရရင်တော့ဒီ injury ရလို့ဒါနားလိုက်တာအမှန်တော့အဲ6နှစ်လုံးနှီးပါနှီးရတာမမှန်ပဲဟုတ် seriously ဆော့ခဲ့ရအဲစီကြောင်ပြီးတော့အဲ့ prep လုပ်တာကတော့လုံးဝဟိုဒီ3-4နှစ်အတွင်းကအခုပေါ့နော်2019ပြီးရဆိုတော့20နှစ်တင်းနှစ်နှစ်သုံး4နှစ်ကတော့လုံးဝဟို seriously ဒီ competition ပဲလုပ်တာပေါ့ဟုတ် okay okay ဟုတ်ပါပြီပေါ့နော်အဲ့တော့ဟိုတတိယလည်းအချိန်ပေးပြီးမှအခုဒီ focus လေးလာ join ပြီးတဲ့အကူရုံးတရားတော်ကျေးဇူးတင်ပါတယ်ပေါ့နော်ကျွန်တော်ကျေးဇူးတင်ပါမြန်မာနိုင်ငံမှာလည်းအခုပြဿနာကြီးထိုးပြီးလည်းမသိဘူးနော်မြန်မာပြည်မှာအခုဘာလို့ရှိ10:4010:41လောက်ဖြစ်တော့ဟုတ်လားအဲ့တော့တော်တော်လေးတော့နောက်ကျတယ်ဟုတ်ရပါတယ်အဲ့တော့ဟို thank you ပါဗောနော်ကျေးဇူးများကြီးတင်ပါတယ်အာနောက်လည်းအာဖိတ်ပါတယ်ဗောနော်နောက်ပိုင်း podcast တွေလာနေဆိုဒီအမြဲတမ်းဖိတ်ပါတယ်ဗောနော်အကိုရောကိုဟုတ်ကိုဒီပြန်လာတယ်လာကစားပါကျွန်တော်လည်းကြိုဆိုပါတယ်ကျေးဇူးပါဟုတ်ကဲ့နော်ဟို free ကစားခွင့်ပေးပါ free ကစားပေးပါဗောအာတသက်စာပြီအာပါဝိုင်းရေကော်ဒင်ကိုငိမ့်ချဲကအတန်မထွက်တော့ဘူးဆိုတော့ကျွန်တော်ပြောလိုက်တယ်အတန်တိုးရလို့ဟုတ်လားအော်အေးအပြေဟိုဘောတော့ကိုဒီကိုလည်းကျွန်တော်တို့အခုအားလားသမားတွေပေါ့နော်အဲ့လိုအချိန်ပေးတယ်ပြီးတော့ဟိုဒီပေါ့နော်တေချာ focus ထားပြီးပေါ့နော်ဟိုတခြားလူတွေလည်းအများကြီး view လို့ရရတဲ့ကျွန်တော်တို့လည်းအချိန်ပေးပြီးတော့အဲ့လိုမျိုးဒီ publicity နဲ့လို့ဟိုဟာပေါ့ public နဲ့ထိတွေ့အောင်ပေါ့နော်အဲ့လိုအခုလို podcast ကြီးလုပ်ပြီးရတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ပါကျွန်တော်တို့ဆိုကွန်ပျူတာရှေ့မှာမရောက်ပါဘူးဗျာတကယ်ပြောဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါဗောနော်ဟိုတတိယ podcast ကိုလာ join ပြီးရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဗောနော်တချို့လူတွေဆိုရင်ဟိုမအားဘူးဗျာလူတွေကဘယ်သူမှလေကိုအချင်းနဲ့ကိုမအားကြတော့လေအချင်းမပေးနိုင်ကြဘူးတချို့လူတွေကလည်းမပေးချင်ကြဘူးဗောနော်အဲ့တော့အခုလိုနေ့အောင်တတိယကိုအချင်းပေးရတဲ့အတွက်လည်းကျေးဇူးများရတင်ပါတယ်ဗောနော်ကြီးရှုနေကြတဲ့ပရိသတ်တွေအကောင်းဆုံးလည်းကျေးဇူးများရတင်ပါတယ်ဗောနော်အဲ့ကျွန်တော်အားလုံးပဲအတူတူနှုတ်ဆက်လိုက်အောင်เนาะအဲ့ဆိုရင်ဒါโอเค bye